လာပါ freezer sharing ကနေကြိုဆိုပါတယ်ဒီနေ့ကတော့ freezer တို့ကဒီ Ransi University မှာပေးတဲ့ IIC 50% scholarship ပေါ့နော်အဲ့ဒီအကြောင်းကို freezer တို့ကဆွေးနွေးပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ scholarship အကြောင်းဖြစ်တဲ့အတွက်လိုက်ပြီးတော့ကြည့်ပေးပါဒါဆိုရင်ညီမလေးနာမည်လေးနဲ့မိကြလေးမိတ်ဆက်ပေးပါအောင်ညီမနာမည်ကတော့ကြာညင်ပဲပါညီမအခု international business တက်နေရပါတော့ Ransi University မှာပါကဲပါဒါကတော့ဒီအရင်တတုပ်ပေါ့နော်အရင်တတုပ်intake တုံးက freezer sharing ကနေပြီးတော့အများကြီးကူညီပေးလိုက်ပြီးတော့ scholarship 50% ရထားတဲ့ညီမလေးပါအဲ့တော့ညီမလေးပဲစူးစမ်းအားထုတ်မှုတွေနဲ့ပတ်သက်ပြီးတော့သူရဲ့ experience တွေနဲ့ပတ်သက်ပြီး freezer ကဒီနေ့မေးသွားပေးမှာပါဒါဆိုရင်ညီမလေးအခု scholarship 50% ရထားတဲ့ပုံမှာပေါ့နော်ညီမလေးဒီနောက်ရှောက်မဲ့အကြောင်းသူအကြောင်းသားတွေအတွက်ဘယ်လိုလေးဆောင်ရမလဲဘယ်လိုလေးရှောင်ရမလဲပေါ့ experience လေး sharing လုပ်ပေးပါအောင်အဓိကကတော့ပေါ့ဒီ scholarship ကပေါ့သူတို့က guideline တွေပေးတယ်ပေါ့သူတို့ guideline လေးတွေကိုတေချာဖတ်စေချင်တယ်ပေါ့တချို့ကျတော့အဲ့လိုရှိရဲကိုကအများကြီးအားထုတ်လိုက်ပြင်မယ်ပေါ့ guideline နဲ့လွဲသွားတာတို့ဘောင်ကျော်သွားတာတို့အဲ့လိုမျိုးဟိုသူက9မိနစ်ဆို9မိနစ်မဟုတ်ပဲ3မိနစ်ပဲဖြိုသွားတာတို့အဲ့လိုမျိုး guideline တေချာမဖတ်ဘဲနဲ့ဆိုလို့ရှိရင်တော့ကိုဘယ်လောက်ကြိုးစားပေါ့အဲ့လိုမျိုးဖြစ်သွားမှာဆိုတော့ဟုတ်အဲ့ဒါလေးတော့တတိထားစေချင်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုအမတို့ဒီ scholarship မှာက first round second round third round ရှိတယ်ပေါ့နော်အဲ့ဆိုညီမလေးအနေနဲ့ရော first round မှာဘယ်လိုလေးတွေပြင်ဆင်ပြီးတော့ထပ်ခဲ့ရလဲပေါ့ဟုတ်ညီမတို့ first round တော့ကတော့ဒီ CV form တို့ကို portfolio တို့ကိုဘာတွေပြီးထားလဲပေါ့ English proficiency အဲ့လိုမျိုးတွေပေါ့နော်ဒါပေမဲ့အခုဒီ ဒီ news intake ကြတော့ညီမကြားတာတော့ဒီပထမ round မှာပေါ့ introduction ကိုအကြောင်းလေးကိုပြောတဲ့ video လေးထည့်ပြောရမယ်လို့ဟုတ်အဲ့လိုလေးတော့ကြားထားတယ်အစ်စ်လေးထည့်ထားတယ်ဟုတ်ကဲ့ပါဒါဆိုရင်ညီမလေးဒီ second round မှာပါသွားတဲ့အချိန်မှာရောဒါသူတို့ဘက်ကနေဘာတွေလောက်ခိုင်းတာမျိုးရှိလဲsecond round ကျတော့ညီမတို့ဒီပေါ့ ambassador video ဆိုပြီးလောက်ခိုင်းနေပေါ့နော်သူတို့ topic လေးပေးတယ်အဲ့ topic ကမှကိုပြောချင်တဲ့အကြောင်းအရာလေးကို video လေးလုပ်ပြီးတော့ထပ်ပေးရတယ်ပေါ့အဲ့တော့လည်းသူတို့က9မိနစ်ဒါမှမဟုတ်7မိနစ်အဲ့လို video လေးလုပ်ခိုင်းနေဟုတ်ကဲ့ပါအဲဆိုရင်ဒီကလို့ဒီ video round မှာလည်းသူတို့ရွေးသွားပြီဆိုရင်နောက်ဆုံး step နေနေအောင်နောက်ဆုံး step ကတော့ final interview ပေါ့နော်အဲ့ interview မှာကျတော့သူကကိုယ့်ရဲ့ activity ကို personal case တွေမေးတယ်ဒါမှမဟုတ်သူကဒီ 50% ကိုပေါ့ဒါကျောင်းကပေးပြီးတော့ရှင်ကျန်တဲ့ 50% ကိုဘယ်သူကပေးနိုင်လဲအဲ့လိုမျိုးဟာလေးတွေမေးရပေါ့နော်ပြီးရင်ကိုကဒီကျောင်းကို 50% နဲ့ရောက်လာပြီဆိုဘာတွေ contribute လုပ်ပေးနိုင်လဲကျောင်းရရင်ရောဒီ actively ပေါ့ event တွေမှာပါဝင်နိုင်လားပါညာအဲ့လားလေးကိုတေချာဖြည့်ဖို့လိုရပေါ့နော်ဟုတ်ပါတယ်ဒါဆိုရင်တော့ဟိုညီမလေးဒီ scholarship ကိုစပြီးတော့ပြင်ဆင်ပြီးတော့စရှောက်ဖို့အတွက်အချိန်ရောဘယ်လောက်ယူခဲ့ရလဲအချိန်ကတော့တလားကျော်လောက်တော့ကြာသွားရပါတော့ဘာလို့လဲဆိုသူတို့ interview မတိုင်ခင်ပေါ့ပထမ first round second round မှာဒီမှာတလားကျော်လောက်ကြာရပေါ့ပြီးတော့မှသူတို့အဖြေတွေပါတယ်ရတော့မှ interview ဆိုပြီးတော့ခေါ်ရဲပေါ့နော်အဲ့ဒါဆိုကြာချိန်လေးကတော့တလားကျော်လောက်တော့ကြာရရှင်ဟုတ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲဆိုဒီကြားထဲမှာဒီ project တွေကိုပြင်ဆင်တဲ့အချိန်မှာရောဘယ်လိုအခက်အခဲလေးတွေကြုံတွေ့ခဲ့ရရှိလဲinterview လုပ်ပေါ့ scholar talk ကတော့ scholar talk ကတော့အခက်အခဲတွေကတော့တချို့ဟာလေးရောရှိတာပေါ့အမှအထူးသဖြင့်ဒီ interview တုန်းကဆိုရှင်ဒီ time ရဲ့ time zone နဲ့မြန်မာ time zone နဲ့အဲ့လိုမျိုးနည်းနည်းလေးနိုင်ဝက်လေးပင်ပဲအဲ့လိုမျိုးလွဲသွားနေတာဖြစ်နိုင်တာမျိုးရှိတယ်နော်လွဲသွားလို့တကယ်လို့ကိုကမ join လိုက်နိုင်ဘူးဆိုရင်လုံးဝမဖြစ်ရတော့ဒီဖြစ်သွားပါတော့ပြီးတော့ line ပေါ့အဓိကတော့ connection ပေါ့ညီမတို့တချို့ကျတော့ညီမတို့ဘက်ကအဲ့လို line မကောင်းလို့ရှိရင်သူတို့ပြတ်တောင်းဆိုရှင်သူတို့ဘက်ကတိချာမကြားရတာမျိုးတို့ပါလို့ဆိုရှင်ကိုယ့်ရဲ့အမှတ်ရောနိုင်တယ်တို့ပါအဲ့လိုမျိုးရောရှိတယ်အဲ့တော့ line ကောင်းတဲ့နေရာလေးဆိုတော့အဆင်ပြေဒါနောက်ဆုံး step ဆိုတော့အရေးကြီးရဲ့ step တွေနဲ့ပါသွားတယ်နော်ဟုတ်ကဲ့ပါအဲဆိုရင်ဒီအခုရောလက်ရှိ scholarship student တယောက်အနေနဲ့တောင်းတက်နေတော့ဘာတွေပြန်ပြီးတော့လုပ်ပေးရမျိုးတွေရှိတယ်scholar hour ကပေါ့နော်သူကအများစုကတော့ဒီ language center ပေါ့ language center မှာချိုင်းကျောင်းသားတွေကိုအင်္ဂလိပ်စာသင်ပေးရတယ်ပေါ့အဲ့ဒါနေကိုတဝက်လောက်ကတော့ scholar hour ရတယ်ပေါ့ကျန်တာကျတော့ကျောင်းရဲ့ဒီ event တွေပေါ့ event တွေမှာ volunteer ခေါ်တာတို့ဒါမှမဟုတ်ကျောင်းရဲ့ club တွေပေါ့ club တွေ join လို့ရှိရင်လည်း scholar hour ရတယ်ပေါ့နော်ညီမဆို music club join ရတယ်ရှင် music club မှာ join ထားတယ်ဒါဆိုဘာဖြစ်ကျောင်းမှာလုပ်တဲ့ပွဲတွေမှာကိုကတက်ကြွပါဝင်နေဆိုတာမျိုးလေးတွေပေါ့နော်အဲ့လိုလေးတော့ပါဝင်ဖို့ရှိရမယ်ပေါ့ဟုတ်ကဲ့ actively တော့ပါဝင်ဟုတ်တယ်နော်ဒါဆိုညီမလေးပြောပုံရဆို scholarship ရှောင်းမဲ့သူတယောက်အနေနဲ့ကအကျောင်းမှာလည်းဒီလိုမျိုးတက်ကြွပါဝင်ပြီးတော့လုပ်နိုင်တဲ့သူဆိုရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ဟုတ်ကဲ့ပါ
အဲ့ဆိုရင်နောက်အခုအမားတို့ရှိကနေပြီးတော့ scholarship ရှောက်ဖို့အတွက်လောက်ထားတဲ့အကြောင်းသားတွေရှိတယ်ပေါ့နော်သူတို့အတွက်ကောညီမအနေနဲ့အကြံပေးချင်တာလေးများရှိလားအကြီးကားပေါ့တချို့ကရှိရဟိုငါအမှတ်နဲ့မိပါမလားတို့အဲ့လိုမျိုးတွေတိတ်ပြီးတော့ stress မထားပါနဲ့ပေါ့ဒါလို့ဆိုတော့ကျောင်းကသူက active ဖြစ်တဲ့လူမျိုးကိုပို့ပြီးတော့ကြိုက်တယ်ပေါ့နော်အဲ့တော့အရန်ဟိုအမှတ်အများကြီးမကောင်းဆိုလို့ရှိရင်လည်းကိုကျောင်းလုံးကဘာတွေလုပ်ဘူးလဲကျောင်းတော့ဟို event တွေမှာ join ဘူးလားဒါမှမဟုတ် sport ဆိုလဲကိုဘာတွေဝါသနာပါလဲအဲ့လိုမျိုးဝါသနာပါတဲ့ activity လေးများများလေးကျောင်းအောင်ပြပေးပါပေါ့နော်အဲ့ဒါမျိုးဆိုကျောင်းကပိုကြိုက်တယ်ပိုကြိုက်တယ်ပေါ့နော်ဟုတ်တယ်နော်အဲ့ဆိုအမှတ်ကြီးပဲမဟုတ်ပဲနဲ့ဒီကိုရဲ့လောက်ပြီးတဲ့ဟာလေးကျို့ကကြောင့်အမှတ်အရင်ကောင်းနေပေမဲ့လည်း scholarship မပါလာဘူးဆိုတော့ဘာလို့ရုံဆိုပြန်ပြီးတာမျိုးလည်းမရတဲ့ကြုံဘူးတယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့ညီမလေးဖြေပေးရတော့အကုန်ပြည့်စုံစုံပါပဲအဲ့ဆိုရင်ကျေးဇူးတင်ပါတယ်အမတို့ဒီလိုမျိုးဖြေချပေးတာကိုလည်းဟုတ်ကဲ့ပါဒါဆိုရင် bye bye